ပိုင်ဆိုးရဲ့အလွမ်းမြစ်ထဲမိုးတဲတဲမှာဆိုတဲ့ကြပြောင်းရွတ်ဆိုတော်မှာဖြစ်ပါလေအလွမ်းမြစ်ထဲမိုးတဲတဲမှာအိမ်မဲ့ညတွေကြားအတိတ်ရဲ့ဘဝတွေဖြတ်တန်းသွားစေပါမည်ကိုအတိတ်ရဲ့ဖြစ်စဉ်အစားကိုဘဝရဲ့တမိုင်းဦးမှာအချစ်မူးခဲ့တယ်အချစ်ယူလေယူခဲ့တယ်တခဏလေးဘဝပေးကူးတို့ကောင်းခဲ့လို့မင်းရဲ့ကိုရဲ့အချစ်တွေစီးမျောနေတဲ့ချစ်နရီပင်လေကျော်မှာအချစ်လေကလေးနဲ့မျောခဲ့တယ်ငကငွေတန်းကျဲထူးဆန်းတွေကြားဒုံနဦးသားရဲ့ဝိညာဉ်ခြေချင်းလမ်းလျှောက်အိုးမြောက်ဝင်ရိုးစွန်းရေခဲကျွန်းထိရောက်ခဲ့တယ်နှင်းစီပန်းကင်းလေညင်းတွေတဲ့လူလဲပွေဖက်မနဲ့နေညကာလာမရှိအချိန်ဆိုတာဒုမသိရဲ့အချစ်ရဲ့နေတွေချိုလွန်းနေအခုတော့အဲ့ဒီနှွေတွေဝေးခဲ့ပြီပေါ့မောင်ရဲ့မေရဲ့မေမရှိတဲ့မောင်ရဲ့ဘဝခဏတိုင်းမှာရေမြေလေမီရက်ကြီးလေးပါမရှိတဲ့ဒရမဲ့ကဘာပေါ်ရက်တီရခြင်းပါအကြောင်းကျိုးတွေလေအကောင်အဆိုးမဝေခွဲတတ်တော့ပါရာဒီနှစ်ချုပ်မြစ်တို့ခန်းချောက်တောင်နဲ့မြောက်လဲမသေးခွဲတော့ဘူးအသေးတဲ့စူးစူးတာနှုတ်လို့ရဖို့မလွယ်ဘူးမေနာရီတွေစက္ကန့်တွေတရွေ့ရွေ့စီးမျောနေခြင်းဟာအချိန်ကာလပါပဲကိုဘဝမှာတော့အလွမ်းတစ်ခုတည်းအမြဲစီစဉ်နေလျက်ပါအလွမ်းလေကလေးကန်းနဲ့ဝေးခဲ့ပြီမို့အလွမ်းမြစ်ထဲမိုးသေးသေးမှာရောက်ချင်ရရောက်လော်တော့မယ်ပိုင်ဆိုးဝီဖြစ်